ကျွန်တော်တို့နိုင်ငံလက်ပြန်မှုမှခင်ဗျားတို့တွေကျွန်တော်တို့တွေနိုင်ငံကပြောစရာကောင်းတော့မှာပေါ့အဲ့တော့ဟိုးလွန်ခဲ့တဲ့နှစ်တရာလောက်တည်းကာတွန်းစီရဗမာပြည်ရဲ့ပထမဆုံးကာတွန်းစီရဥပကျန်ရင်ရဥပကလေးပါရွှေရိုးတရားကိုတင်ရင်ကတဲ့ရွှေရိုးနော်အဲ့ရွှေရိုးကခဲ့တဲ့ကာတွန်းစီရဥပကလေးလွန်ခဲ့တဲ့နှစ်တရာလောက်တည်းသူဟာပထမဆုံးမြန်မာကာတွန်းစီရပါသူဟာလေးကျူရေးခဲ့ပါလေလေးကျူတော့ကျွန်တော်မရွတ်တော့ပါဘူးကြာမှာဆိုသူလေးကျူထဲမှာအချက်၃ချက်ကိုကျွန်တော်ထူးထူးခြားခြားသဘောကျပါမှန်ရတွေးလို့ရသူကတွေးကြည့်တာမှန်ရတွေးပြီးရတာပါလေမှန်တာတွေးဖို့ဟာအသိပညာလိုပါလေပညာမရှိဘဲနဲ့မှန်မှန်ကန်ကန်မတွေးတတ်ပါဘူးဆိုတော့လူနာဘာယောဂဖြစ်လဲဆိုတာမှန်မှန်ကန်ကန်မသိတာပညာလိုနေလို့နော်အဲ့တော့မှန်ရတွေးဖို့ရနောက်တစ်ခုကကဘာသူဓမ္မပြတယ်တူလားဓမ္မပြဆိုအပေါ်ယံကြည့်ရင်တော့ဗျာဆရာဖေနဲ့အပေါ်ယံကြည့်ရင်တော့အကောင်းကြီးပေါ့ဗျာနော်ဓမ္မရိုက်ကြည့်လိုက်ရင်တော့ထဲထဲမှာနောက်တလားခံမလားတလားခံမလားနော်အဲ့ဒါဘလူးမှမတင်ကြဘူးဗျာနော်အဲ့တော့ तू ကအမှားကိုအမှန်ကြောက်မယ်ရရတယ်ဆိုကျွန်တော်တို့ကအမှားကိုအမှန်ဖြစ်အောင်ရေးကြအဲ့တော့အခုတိုင်းပြည်တပြည်ကျွန်တော်တို့တိုင်းပြည်ကောင်းမှုအခုဆိုရင်ခင်ဗျားတို့လည်းကြားပါမယ် good governance အာကတော့ကောင်းပြီအုပ်ချုပ်တော်တော်ကောင်းမှုတော့အုပ်ချုပ်မှုပေါ့ဗျာ clean government ဟာတန်ရှင်းတော့ဆိုရသူတို့ကိုယ်တိုင်ပြောတော့ပါပြီတိတ်ပြီးတော့ညှော်နှင်းချက်နော်အဲ့ရလေဒီပိုင်းလေးပြင်ထောင်းကျူပြီးတော့နော်ဒါပေမဲ့တန့်နေဆိုတာကျွန်တော်လိုခံမျိုးကျွန်တော်ဟိုအဆောင်တော့နေတဲ့ခံမျိုးကျွန်တော်အခန်းကိုကျွန်တော်တန့်မယ်လို့ကျွန်တော်ပြောရင်ကျွန်တော်တကယ်ကြီးနေပြောတာဟဲ့မင်းမတန့်ငယ်မင်းဟာရင်ရှင်းအောင်လေဘို့တော့ကျွန်တော်ကိုယ်လက်ထွေးတာစိတ်လေးတူလေးလဲအများကြီးကွက်စီတန်ညာအဲ့ဒါကိုနောက်နေ့တည်ကျွန်တော်တတ်မတတ်ဘူးဘူးမှမြင်လို့မရဘူးမှန်းလို့မရဘို့ဆိုကျွန်တော်ကအောက်မှာငိုလေးကွက်စီတန်နေတာနောက်ထပ်ကျွန်တော်ထပ်ပြည့်တယ်ဘယ်သူမှမရအားကြောင့်တတ်မယ်ဆိုရင်တော့ငခုအမှိုက်တွေရင်ရှင်းရတယ်အဲ့ဒါနောက်ကောင်းတယ်ကောင်းမယ်တို့ကကောင်းကုန်တော့မင်းကောင်းတယ်ဆိုတာလေအုံဖွတ်ကောင်းတည်တည်လို့ပြောလို့မရဘူးအော်ဒီကြီးမနေ့ပြန်စားပြီးလိမ့်ပါမယ်အုံဖွတ်မရဘူးမနေ့ပြန်စားပြီးပါတကူဝဲရဘယ်ရမှာနော်လုံးစရာတွေဆင်းဆင်းရှိတယ်ပညာဉာဏ်တို့လေအဲ့တော့ကျွန်တော်တို့ကပညာကိုအဓိကဒီပါဆိုလေအတိပညာအတတ်ပညာထုံးကားတဲ့နိုင်ငံမှာအလုပ်လုပ်နေရတဲ့လူတွေပေါ့လို့တိပါလေပညာဆိုပါလေအမားအမှားအကောင်းဆုံးအကြောင်းကျိုးကိုယ်ပိုင်ဉာဏ်ဖြင့်ခွဲခြားသိခြင်းအဲ့ဒီဟောင်းကျွန်တော်တို့လူတွေကိုယ်ပိုင်ဉာဏ်နဲ့ခွဲခြားသိဖို့လဲဆိုတော့ good governance clean government တိတ်ကောင်းတာပေါ့ဒါပေမဲ့ good တယ်ဆိုရင်လေကျွန်တော်သားကြီးဒီကောင်နေမင်းတို့ကောင်နေမနေ့ပြန်စားစားတော်တို့လူလူပြောရမှာစားတော်ဘုဟာအများကြီးလို့သူတို့စူးစမ်းမယ်အစ်စ်နေအများကြီးလို့အဲ့တော့ကျွန်တော်တို့ကတိကျဖို့လို့သူကတချို့ကကြတော့အဲ့ဒီကိုလို့လာပြောနေတာကိုကဘာမှမသိရှက်စစ်ကားကိုတလုံးဝထုတ်ပေးတယ်ဘာမှပြီးမှခင်ဗျားတို့ electric bus လဲကျွန်တော်ဒီမှာမြင်ရပါတယ်ရှက်စစ်ကားလုပ်တယ်ဆိုပါလေတဘာဝပတ်ဝန်းကျင်ဟိုဒီကျွန်တော်တို့မငင်နွားမှုနောက်တစ်ခုကဒီဇီဝလောင်စာတွေကိုခြွေတာဖို့အဲ့ဒီနှစ်ချက်တွေ့ရက်စစ်ကားထုတ်တာဗမာပြည်လည်းအဲ့နဲ့ရက်စစ်ကားဘယ်နိုင်ငံတောက်စစ်စစ်တွေဖြုတ်ပြီးတော့ရက်စစ်ကားဆိုဗက်တီဟိုးတက်တယ်လို့ပြောတယ်အဲ့နဲ့တကယ်ဓာတ်ပုံနေပါနဲ့အဲ့ပုံကျွန်တော်ကြည့်ဆွဲတယ်သိလား73တိသုံးဆွဲတာရော့ကြစီဖို့ electric motor ကားကိုအားသွင်းဖို့တဲ့မိစက်တို့လားဒီပြေအေးကားပေါ်ကတည်းကပုံအဲ့ထဲရတိုင်းမင်းကျွန်တော်တရင်သားချလူဆွဲတာတော်ကြီးရဲ့လွတ်သွားလို့ဘာလို့ဒီရောက်ချက်တုံးတိထွေတာဖို့ဆိုဒီမှာမိစက်ထဲကစီရလောင်းထဲရသေးတယ်ပြီးအဲ့အင်ဂျင်ကပုံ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 နဲ့ထွက်လာမယ်ဘီဘိုးတွေရှိသေးတယ်နော်အဲ့တော့ကျွန်တော်တို့ကအဲ့လိုတော်လွယ်တယ်ရတော့တိလားအဲ့ခိုးတော့ကဒီကတော့ကတိတ်ကြလေကြခိုးတော့ကလုံးနဲ့
15နှစ်လောက်ကဆောင်းဘုတ်တစ်ခုရှိတယ်ခင်ဗျားတို့တော့15နှစ်20လို့ဒီဘက်ကိုတင်ရလွယ်လို့ကျန်တဲ့လူကြောင်းမှာပေါ့သူကရောက်နေကြတယ်ဆိုတော့ဘာမှသိမှာမဟုတ်တော့အဲ့ဒီခွန်အားရှိဖို့လိုတယ်ဘာရှိဘာခွန်အားရှိမှဘာခွန်အားရှိလို့ဆိုဆောင်းဘုတ်ရှိတယ်အဲ့တော့ကျွန်တော်လို့ငါအိမ်တောင်စုကိုဆောင်းရှုပ်ဖို့ငါခွန်အားရှိဖို့လိုတယ်သူရွက်လိမ့်စားငါကွာရှိတယ်။ဒါနောက်ဆက်ပြီးတော့လေငါကွာရှိဖို့လိုတယ်။သူပဲဆက်တောက်နေတယ်လမ်း။ဟိုမှာကလေးတွေကညော။ငါကွာရှိဖို့လိုတယ်ထပ်စားနေပြန်ပြီးဟိုဘက်ကရေခဲမုံရောဒီဘက်ကချောကလက်ရော။အဲ့ဒါမိမကလည်းဒီဘက်ကသားသမီးရောမိမရောဟိုမှာဆုတ်ပြတ်တယ်။ခွန်အားတော်ရှိပြီလားမေးလိုက်တယ်။ရှိတယ်မကြီးနောက်အားကြီးထုတ်ပြလိုက်မယ် yeast မဟာတော့အဲ့ဒါရှိတယ်ရှိတော့ကျွန်တော်တို့ကတော့ဂျူပိုင်းရတော့ဂျူပိုင်းနဲ့တဘာဝတင်ရစာတာတွေရောက်ပြီးတော့တိုက်ပြီးခုနလောက်တာပဲသူတို့ကသူတို့ရင်နံတွေဟာတစ်သက်လုံးမကုတ်နိုင်မခမ်းနိုင်မဟုတ်ဘူးဆိုတာသူတို့တည်တယ်အဲ့တော့သူတို့နောက်နှစ်90ကျန်ရင်းနှီးရော့သွားပြီ။ကုန်သွားတော့မှတည်တော့သူတို့ရဲ့ infrastructure ရောသူတို့ဟာခင်ဗျားတို့အခုရင်းနှံရောင်းအောင်ကိုကြီးတက်တက်ပေါ့။သူတို့နိုင်ငံရော aluminum production country ဖြစ်အောင် changes လုပ်နေတယ်။သူတို့ဟာအမျောမြင်ရှိစွာနဲ့လုပ်နေတယ်။အဲ့ဒီ shape ပေါ့ဗျ။အဲ့ဒီဆော်ဝါကြီးရလဲသူကလုံခဲ့တဲ့နှစ်လောက်ပါဆိုကိုယ်တိုင်ကိုယ့်ကိုကားမောင်းနေအဲ့ဒီလမ်းလေးတိုင်ဝင်စားပါအဲ့လိုဒါမဲ့ခင်ဗျားတို့တည်တယ်ဒါမဲ့စော်ွားရတာအင်မတန်ဟိုမှာတကူအားနဲ့ကြည့်ပြီးတော့ဟိုမိမလည်း15ရောက်လို့ပြောကြတယ်နော်အဲ့ဒါတော့မှသူကသူတိုင်းပြည်အတွက်လှုပ်ရှားစီအောင်လုပ်အဲ့တော့ကျွန်တော်တို့ကမျိုးချစ်တဲ့လူတွေကျွန်တော်မျိုးချစ်တဲ့လူတွေတင်မနာပဲသွားတော့နေပြည်တော်ဘော့လေးကူတော့အဲ့ဒီဘက်မှာကဗျာဆရာကြီးတောင်းနေတွေ့ရင်အဲ့ဒီကဗျာဆရာကြီးလည်းတော်တော်မျိုးချစ်တယ်မျိုးချစ်တော့ကျွန်တော်ကဗျာလေးဆရာဖတ်ကြည့်တာမှာတော့ထုံးစံနိုင်မို့ဗျာအသက်ပြီးမဲ့တွေးပြီးမဲ့တို့မြေကိုတလက်မှမှကျူးကျော်မခံကောင်းနေကို့မြေကိုတလက်မှမှကျူးကျော်မခံဆိုတာကျွန်တော်တို့အခုလို့တွေးနေပြီးဖို့မလိုတော့ဘူးလို့ကျွန်တော်အုံနောက်ပြီးဖို့လိုတာကိုဘက်ကအရင်ခေတ်ကလို့လာဟဲ့ဆိုခြေတော်ကြီးနဲ့လာပြီးဒီလိုကျူးကျော်မှမဟုတ်တော့ဘူးသူတို့ကပညာပါတယ်ဖြည်းဖြည်းချင်းစားသွားတာသူတို့ဒီလူမျိုးကြီးကြက်ရေးဆိုရင်တို့ဟိုးရဲဆောင်ဖို့ရှိရဲ့မြေမျိုးရဲ့နိုင်ငံမပြုံးလူမျိုးမှနိုင်ငံပြုံးမယ်ဆိုတဲ့ဘုံမျိုးရှိလူမျိုးမှဆိုအဲ့တော့သူကမှတ်ပုံတွေကိုတည်တည်ချာချာစနစ်တကျလူမျိုးမခံနိုင်ဘူးကောင်းတယ်ကောင်းတာတိလိုက်ကျွန်တော်မှတ်ပုံတွေလေးပြကြင်တယ်တိလိုက်ကျွန်တော်စုပ်ပြတ်ပြီးတော့ကိုယ့်အကူတော်မှမှတ်ပြီးတော့လဲရင်တသိန်းကျော်ချော်လောက်ကုန်မယ်ဆိုလို့မလဲပဲအစုပ်တိုင်နေရကျွန်တော်ဟိုနေဇက်ကမိတ်ဆွေကြီးတွေ့ခဲ့တယ်သူကျွန်တော်တွေ့တော့လူလဲလို့ခင်ရအောင်မတ်ပုံနေရှိတာဓမ္မစကားလည်းသိတတ်စီရဲထောက်ခုလာတယ်စီဘာကြီးဓမ္မကြီးရတော့ဒီလိုပဲတရားဇာတ်လည်းကျူပါပဲသူတို့ကတော့သူတို့အမျက်တော့လုံးပါဒါကိုကျွန်တော်တို့ကတခါလေးဆရာကဒီကိစ္စနဲ့ပတ်သက်လို့ဆရာကတော့ဆွဲတော့ဘူးလားဟောပြလို့ရောင်းတဲ့လူကရောင်းတော့ဝယ်တဲ့လူကဝယ်တော့ပေါ်လीလို့ကျွန်တော်ကရောင်းတဲ့ဝယ်တဲ့လူကိုပြစ်တင်ရမှာလားရောင်းပွင့်ပေးချလိုက်တဲ့လူကိုပြစ်တင်ရမှာလားအဲ့ဒါကိုကျွန်တော်တို့စဉ်းစားဖို့လိုတယ်ကျွန်တော်တို့ကစီးပွားရေးသမားကတော့အခုမြစ်ထဲမှာလေကျွေးရထုတ်တယ်ကျွန်တော်တို့မြေကြီးနောက်ပြီးတော့ကျွန်တော်တို့မြေထဲမှာနောက်ပိုင်းအောက်မှာလုံးအကုန်တောင်တွေထုံးကုန်ပါလေသူမပူသူဆွေတွေတုပ်ပြီးသူ့နိုင်ငံသူပြန်มาပဲကြောက်စိမ့်တူးတဲ့လူကလည်းကြောက်စိမ့်တောင်တွေဆိုရင်ခင်ဗျားတို့ဓာတ်ပုံတွေလည်းတွေးပူးတဲ့လူတွေပူးမှာတိတ်နှမျောကောင်းတာနှမျောတာကျွန်တော်ကကြောက်စိမ့်နေမမျောကျွန်တော်ကိုယ်တိုင်နဲ့ဘာလက်ဝိရနာမှမမဲ့ဘူးဒါပေမဲ့အဲ့ကြောက်တောင်ကြီးတွေခင်ဗျားတို့အခုတောင်ကိုရီးယားကြောက်တောင်ကြီးကြောက်တံကြောက်တောင်မဟုတ်ဘဲနဲ့အဲ့လောက်အမြင့်မြေစာပုံကြီးဖြစ်ပါရင်တိတ်နှမျောဖို့ပေါ့
ပြေးသားကုန်းကြီးကမိုးရွာကြပိုင်းတော့ဝေါ်ကနေပါပါအဲ့ဒီဟာကြီးကဟိုဝေါ်ဗျာမြေသားကြီးလွှတ်တာပေါ့တော့ပုံလိုက်ကြီးပဲဖြစ်နေပါတယ်အခုအဲ့ဒီလိုတောင်တလုံးကနောက်တော့နောက်လေးခန်းရဲ့ကြာရင်မြေသားကုန်းကြီးနောက်တလုံးဖြစ်သွားတာဟိုတောင်တရားအပြာကြီးဖြစ်သွားတာဘာမှပြည့်တောင်ကြီးအဲ့လို तू ကတော့လုံပါမယ်ကျွန်တော်တို့ကတော့ဟို तू က तू အကျိုးမြတ်လေးကြီးပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံတချို့ခါလေးကြတော့တွေးတာကိုရောင်းစားတယ်လို့ပဲကျွန်တော်တို့တဘာဝအရင်းမြစ်တို့မရောအောင်လုပ်ပါဘူးကျွန်တော်တို့တိုင်းပြည်ဆင်းရဲတဲ့အတွက်တိုင်းပြည်ရဲ့နောက်ထပ်ပညာရေးကျန်းမာရေးလူမှုရေးတွေအတွက်အသုံးချဖို့အတွက်တိုင်းပြည်ကငွေလိုပါတယ်ကျွန်တော်တို့ကထိမ့်နေအသိဉာဏ်ရှိရှိထုတ်ဖို့လိုပါတယ်ကျွန်တော်တို့အိန္ဒိယပြည်အကြောင်းဖတ်တော့ခင်ဗျားတို့လည်းသိမှာပါအိန္ဒိယပြည်မှာဆင်းရဲလုံးတဲ့လူတွေကကိုယ့်ကိုယ်ကိုပညာနဲ့အလုပ်မစားနိုင်တော့ကိုယ့်ရဲ့တွေးတာကိုရောင်းစားတယ်ကြောက်ကြရောင်းချလို့ရှိတယ်။တွေးဖောက်ပြီးရောင်းချလို့ရှိတယ်။တွေးဖောက်ရောင်းဒပလင်းရောင်းရပါတယ်။နောက်လေးလကြာရင်နောက်ဒပလင်းရောင်းရတယ်။ဒါလည်းသူ့ရဲ့တိုင်းတာ limit ရှိသူကျွန်တော်တို့တိုင်းပြည်တွေကတဘာဝတည်ရန်စားတယ်လေ။သူ့ limit ကြီးတယ်။သူ့အချိန်လေးနဲ့သူတင်းဟာကွာဒပလင်းမလောက်ရတယ်2000ခွဲရတယ်။ငါကျွေးတင်နေတာ3000กว่า4ဘလင်းတပြိုင်ငယ်ထုတ်လိုက်တယ်။မဖြစ်ဘူးသိကုန်ပဲ။အခုကကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့နှစ်ပလင်းလောက်တော့ထုတ်ပြီးပြီဗျာ။ဘာပလက်နှလုံးဟိုဘာပလက်ပလင်းနဲ့10လုံးလောက်ဝယ်စားပလဲ။အားရှိအောင်။အဲ့လိုမရဘူး။ကျွန်တော်တို့အခုတဘာဝတရားစာတည်းသွားတဲ့အခါမှာကျွန်တော်တို့ကထိနေတိမ့်တိမ့်လုပ်ဖို့လိုတယ်။လူကတော့စီးပွားရေးလုပ်တဲ့သူကတော့ဒီလိုပဲထုံမှာပဲ။ပုံမှာရေတောက်မဲ့သူကရေလေးတောက်လို့ပြေးလာ။မတောက်နဲ့ဦးငယ်အောက်ကရေအိုးတဲ့ဟာကိုလွန်နဲ့ဖောက်ပြီး Yes ဒီအလျက်စစ်ထုံးမှုဒီတရားလေးနည်းနည်းတော့ဒီအလျက်စစ်ထုံးမှုလို့လုပ်သေးတယ်ဒီရေကာတာလေးပါလေးဆိုပါလေတအားတွေ့ရတာပါရေကာတာအောက်မှာအခုဂျပန်ငယ်လို့ကျွန်တော်တို့အခုဖီမေခမေဒီခာနောက်တစ်နှစ်လောက်ဆိုခင်ဗျားမေခမေဒီခာဆိုမှရှိတော့မမြင်ဘူးတော့အဲ့ဒီထိပ်မှာရေကာတာကြီးကြီးဆဆမေခမေဒီခာဆိုခင်ဗျားဖလတ်တယောက်မမြင်ရတော့အဲ့တော့သူကတော့ဒီလိုပဲသူလုတ်တင်လူလုတ်ချင်တာဟုတ်တော့လုတ်မှာသူကတော့ကျွန်တော်တို့ရဲ့ဟိုတွေးမှာမဟုတ်ဒါပေမဲ့ကျွန်တော်တို့ကတွေးရတယ်အဲ့ဒီရေအားရစစ်ကိုလုတ်ပြီးရင်လေကျွန်တော်တို့ဗမာပြည်ကအခုလဲတော်တော်မီးပြတ်တယ်ကဒါပေမဲ့သူကအင်ဒီချင်းနိုင်ငံလေးတနာလို့ရက်စစ်ကြာကျွန်တော်ကထုတ်ရောင်းပါတယ်ကျွန်တော်တို့ကတစ်စက်မှမရဘူးချာအော်လို့ဟုတ်တာပေါ့လို့ဒေးလာကျွန်တော်အဲ့ဒီကျေကောင်တဲ့ရွှေလီဆရာပြင်းမင်းနဲ့ရောက်တော့မိတိုင်း